ไม่ใช่ได้เจ๊ตอนนี้อ๋อพ่อกว้างนี่มาดูด้วยเหรอวะมีไอ้นี่ยอมสุดแล้วเลื้อยขึ้นมาได้ทีนี้ฮะพ่อกูบ้ามาหมดเลยป้ามาหมดเลยสู้ก็ได้มาหมดเลยวะสู้ลาดีนี่ด้วยแต่ก็งาบ่าวแต่ก็งาบ่าวไปตุ๋นจิโร่แต่ก็งาบ่าวไปนี่ขนาดจ้องเหยียดคอจ้องเหยียดยอดจ้องเหยียดป้าเลยขนาดงาบ่าวได้ยกขึ้นมาดูไฟไม่ลงเลยเฮ้ยนี่ก็บ่าวบ่าวบ่าวใส่หมวกเราง้ามาจีนเอาง้ามาเนี่ยเลยนี่เลยอ่ะกูยี่เ
ကျွန်တော်ကတော့ဒီနေ့ကိုစွန့်ခတ်ချင်လို့ကိုယ်တန်ပေါက်ငါပဲပေးပါဘာလို့လဲမောင်လေးအမကလူကုန်းနဲ့တန်းကစင်တလာတာဆိုတော့ငါ့ဘွယ်နဲ့လုံလောက်မနေဘူးတန်းကဆက်တဲ့ဘောက်ကိုစွန့်ခတ်ချင်လို့တန်ပေါက်ဆက်တဲ့ဘွယ်ပေးမောင်လေးအမလေးပုံစက်တဲ့ပုံမှာကျင်လေကုန်တော့ဝင်းနေရသုခိတာဒုခိတာတက်တော်ဝါတို့အေးချမ်းစီဘူးကဒံပေါက်30တပွဲလှူပဲ30တပွဲပေးအေးကြီးလေးနေတော့30ရှိပြမင်္ဂလာတရားနဲ့အညီအကိုဒံပေါက်30ရှိပဲပေးမောင်လေးတရားရှိလို့ဗဒီကုန်းဆိုရတဲ့အတိုင်းဒံပေါက်တရားရှိပွဲပေးနော်အေးကြီးလေးနှစ်ရရှိကုန်ဗဒီကုန်းနဲ့အညီဟဲ့ဗျာဟမ်ဗဒီမှာနှစ်ရရှိလို့မရှိဘူးအလောကလေးအကျော်တဲ့လုံးဝင်နေတယ်ခေါင်းကတ
luôn là mình. ฮะเนี่ยเสียบอ่ะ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 เสียบอ่
脏话了，没有事了，没看你们刚说的，你想说的话，放没了。那别讲，没有，没有别人讲。哎哟哇！你嘛讲这个电报，讲这个就是什么？托不他们嘛发的的，还啦？嘿，你把那个你没报，找你的，哎，搞丢家办的，没有家办，家比不漏的，可溜，不漏的，来，对了没？抓比的，少少比的，你少中的，我们今天苦了，哪么地方不地？哦，那个，没来过，苦了是啦。今天挖走那边你们路没有挖走担保拿不过来，哦，挖走担保是拿过没有？挖走等俺干啥嘛？哦，挖走等俺来干的哩，咱们培养就到俺了哇，担保干路，挖走担保路要来干。没得瓜，没什么在头看那边，哎哇瓜，没弄到干来嘛着，俺着你好等你啊，担保钱多来着，你帮我，哎呀妈，我他妈的都你过来，我你买了，怕的毛没得，别在那打开的嘞。啊，现在哎，那我搞完你要多嘞，天天把一百六的也是干不了你的。好，哎，哎呀，没得要弄办的，没得落撇干的。没打别的了，没别的嘛，没别的没生产的，没生产的没熬那么久了呀，是吧的，还没熬那么久了，是吧的，没生产嘛的，过去把掉了，没地多皮了，没来看了，没干嘛，啊，没别的了，没别的，没扛动的，没熬那么久了，是熬那么大，熬那么大，还扛来生产的，没地搞也没扒漏的，一把大也没呀，俺哪里把扛的，没过一条高的不落皮了没得了，俺路在这条路多大块的，俺哪里把大也估计，哈，这不别的有嘞瓜。哎呀，都阿来没你妈好多了，俺没买嘞好的瓜。爸，爸，还没补，俺没买嘞没补，俺你妈嘞。六万没六六表那样。OK， 哎，比哟，俺来过几天呀？只要你呢，俺你妈嘞，这生意就哎就提出来一边了，俺们再补个。一百了。俺都不说不说表呢，哎你也傻逼了，俺们谁的表呢？俺爸妈俺们都呢。俺你妈嘞，这生意就拉开了，俺们表呢，俺属于了，俺管谁你不搞没？俺爸妈没删了。哦，爸妈咋没删了呢？不是在要多少米吗？他没呀。没有，我没有，刚来就没管。这怎么也撒光吧？说没没让俺那撒了，我管没让嘞。咦，撒光？啊，你这是谁家？嗯，你妈给办的。嗯，那不来，这单子搞不来嘛？碰来呢？碰。嗯。你妈那些没吧？碰来。好。你碰来你的？啊，碰来，再来再来，转吧，朋友。哦，哎呀，碰来你家跟你碰。你碰来你家。那倒没事呀，哪里家嘞？哦，那是呀，瓜。爸爸来，到底呢？
เอ้าลูกตาอีไอ้มีกูบ่มาเลยอ่ะงาตะกันเจ๊อีมาดิวะมินูเจ๊กว่าเที่ยกอมานี่เตียกกูวะอะห่างาจ่ายนี่ล่ะอะหูงาตรุแลนเน่โหลาบิตู้ลาชูราฮะเอ้เอ้าลุบออลุบออเดเดเปียวๆมาวะเบกองๆนี่มินจ่ายน่ะอ่ามินอ่ะเลยอะห่างาไม่ตีโลมินโหลามีดาเลตู้เนี่ยเอ้ดาซูลาแกเลยงาชี้อ่ะเนี่ยอ๋อมินบ่มาเลยลูกอ๋องางาตะกันเจ๊อีมามินลาจินะซูงาลานเปียวๆมั้ยอ๋อมินตะกันเจ๊ไอ้งามาไม่ตีดามินอ่ะเลยอ๋อไอ้อ๋อยะโหงาตะกันเจ๊เตียวลานไม่ตีโลเลยลานนี่เปียวๆได้มั้ยยะအကိုကဘယ်နှန်းရောက်လာ။ဟောကျွန်တော်ချစ်ကောင်းပါ။ဟောချစ်ကောင်းလား။အဲ့ဆိုရှေ့ကိုရှောက်ခဲ့လိုက်ကိုအိတ်ချစ်နဲ့တွေ့လိမ့်မယ်။အော်ဟိုက်ကောင်အိတ်ချစ်ကအဆိုတော်ဟုတ်လား။အေးဟောအဲ့ဒါဆိုသူကချစ်ကောင်းစီရောက်နေရ။ဟောချစ်ကောင်းကမို့ကွာချစ်ကောင်းမတိုင်။ဟောချစ်ကောင်းဟောအိတ်ချစ်ပုံငါအဲ့ဒါအဆိုတော်ချစ်ကောင်းနဲ့သူ့သမီးဟိုအိတ်ချစ်တို့လွဲနေတာ။ဟုတ်ပြီ။အဲ့ဒါဆိုကျွန်တော်ပဲမယ်။အဲ့ဒီနားထဲမှာအကိုလေးဟိုသုံးမိတ်ဆိုင်ငယ်တွေတွေ့လား။သုံးမိတ်อ่ะตื้อเหรอกูเอตื้อก้างๆแกละโอเคอ่าโหต้องไปลิงาให้เลยป่ะล่ะกัวต้องมีตะมั้ยซี้จี้ดิต๊องน่ะโหน้าดิต๊องไม่อยากเลยท่องจ้อเด้เนาะจ๊ะรู้มั้ยอะกูมั้ยตะซี้ดิไปตั้วล่ะล่ะไม่มีมุล่ะตะซี้ตะซี้ฮะมีแล้วกูมีชิชิชอกแกโอ้โหมีงาไล่จ่อเลยปี้บิเลยก้าไล่จ่อเลยดิงาเนี่ยโหงางาเสียไม่รู้ดอกกัวชิชิชอกไม่ยอกในกิสัยอยู่อ๋อเอ้าจ๊ะรู้มั้ยกูจ๊ะรู้มั้ยอะกูไอ้ลั้นนี่เบ่เป้ญาเป้อะแม้ลั้นน่ะตัวตื้อล่ะลั้นซงโอ้ตื้อเหรอกูลั้นซงตื้อเด็ดล่ะแกโอเคอ่ะมบุลีอ๋อไอ้กาวแล้วตัวตื้อมาเด็ดล่ะแกซุเด็ดล่ะแกပြောไล่ดิกัวมิงอ่ะแลโหนี่เบรุญาลุกล้วยตัวมาซูโลโอ้น้องกูเนาะอะกูตะนั้นชอกขึ้นไล่ดิล่ะอ่ะโอเคกูอ๋อชอกล่ะดิชอกล่ะพี่กูฮะโอ้อะกูเอ้ซะชอกลุไม่ได้หรอกชอกดิบาบลุมบุชิมาอะปิงเป่งนี่เด้ตู้ชิมาติพิงคันนี่เด้มันก็มาชอกชอกกวยมิแล้วชอกแกลิมบุกูชอกลุอ่ะไม่ได้หรอกกูชิมาลั้นซ้องนี่บิอ๋อลั้นซ้องนี่บิเด้ฮะล่ะนี่บาขนาดนี่ခမရမဟုတ်ခမရအခုကကျွန်မပဲအရှိဘက်ကလာလားအနောက်ဘက်ကလာလားမသိဘူးလေကိုမဟုတ်လေကျွန်တော်ပြလို့မဟုတ်လေဟုတ်ကဲ့နင်းသိနေရခမရရဲ့အရှိမလားနေလောကခမရရဲ့အနောက်မလားဟောနေရကျွန်တော်ခေါင်းပေါ်ပါကိုဟုတ်နေရသူ့ခေါင်းပေါ်မှာဟောသူပက်လက်ကြီးလမ်းလျှောက်လာဟောပက်လက်တော့လမ်းလျှောက်မလားကွာအချိန်ုံလဲကြီးဆက်တနာကြီးထိုးနေပြီကွာနေရခေါင်းပေါ်မှာပဲရှိမှာပေါ့ဒီခဏကွာအဲ့ဒါငါသူ့လမ်းဘလို့ညွှန်မယ်မသိခဏခဏနော်အကိုခဏနော်ဟောဟောဟောကျွတ်လိုက်မယ်အရှိနောက်ခွဲခွဲလာဟောအေးအေးนี่กระเปียอซะบ่ฮะโอ้กระเปียซะญิณามูยาหนีถั่วล่ะเอ้ญิณามูยาหนีถั่วล่ะละตะผักกูสั่นท้าบ่าโอ้ยอ๋อละณผันละณผันงาตะผักก็พุ่งจ้วนนี่แหละลีณผักสอณผักสั่นกว่าเมียแหละอะตุๆโซร่อกว่าญิณามูยาหนีถั่วยาละณผักกูสั่นท้าบ่าอะชินี่ดอกจ้ออะนาวะเมียวันตาชิกะบ่าฮอดาละยาตองเป้บ่าฮอดาละเวเปี่ยวเป้เฮ้ฮบดิอะกูอะชิตะนะเปลี่ยนชอกแกโอเคกูอ๋อไม่ย่ารออูลูกอกวยชิมาปิ้งขันนี่เปียวอีซูอ๋อจ๋อๆแม่เมียโจโจโจละโอ้บารุไอ้นามะคลีบิๆคุยบิๆใจ้แต่ตู่เมยไล่งัดไตไอ้ซออกုံติดะหอบปิล่ะฮะหอล่ะโอ้โอ้ๆคุยคุยตะคุยอ่ะทีละโอ้ยคุยลิโหงัดไตไอ้เบงเลยงัดไตไอ้เบงเลยลูกโอ้ปีดิปีจองจี้นี่แหละงัดไตไอ้เบงเลยมีนี่แหละลิฮะอกุ้ยคุยอ่ะบ้าเปียวคุยโอตั้วเปียวนี่แหละสกาอภิเปียวดาลิตะแกตะลิสอคุยတော့เบ้ตี้มะแลตะเหมยละตลอดเป้งเนตูเวเปียคุยไม่ไม่เนี่ยหลูเมก่อบ่เมยละฮะหลูเมอ่ะมาอ๋อว่าอันนี้งะไต่เบ้งแลหิณะลงมาบ่าวละสั่นญิเนี่ยละจาละบ่าดิลาเมเนี่ยละป้าย้ายขันอาเมเนาะอะกูอันนี้ยะละไม่ตีอูเดดิโลเปียละจาโอ้ก้องใจดำบอกโตอ้าใจ้เดงะตะเอ็งโลก้องใจ้ดำบอกใจ้เดงะไต่โลเปียวละฮะก้องใจ้ใจ้เดงะไต่อ๋อปั๊ดเนี่ยก้องใจ้ดำบอกใจ้เหยมาโตปั๊ดเนี่ยก้องใจ้ดำบอกใจ้เดงะตะเอ็งอ๋อก้องใจ้ใจ้เดงะไต่เอ๊ะพี่รอลากันละอ๋อโอเคพอจบพ้องชาพี่เนาะยะโอ้ยอย่าเว้าบ่าวเบ๋กว่าเมียเลยบ่ซี้เบ๋ซี้เบ๋เลยตุ๊ยาชิอ่ะโคลาบาเลยโซบ่าทาไล่บ่าวเนาะกว่าเฮ้ยโอ้เมินตินเนี่ยบาลาลุกได้โอ้เบ๋บาลาลงออกมาเลยดียกกั่วแท้มาตุ๊ใจ่นี่แหละกอมานี่อย่าลาชัยด่าแหละฮัลโหลอีวี้โซถ้าตุ๊เมินตินเนี่ยบอกละดียกกั่วก็ซ้ําซอกเจ๋นนายเลยโซเบ๋กอมานี่แจ่ๆเมียตะมาล่ะตะมากว่าไงบาลาลงบาดิดาอมิกันไงเนาะตาเว้ยอะตุ๊งาอเปลี่ยนตั้วไล่ออกมั้ยงาเนี่ยมาเลยซอกๆตาโอเคเมินตินเนี่ยลาเลยซูลุชิ่นเลยตุ๊กอมานี่อยู่ติชาไล่ปูไปละอีบากว่าเปียอะปี่มาโลอะปี่บาเอาตั้วมั้ยเนาะอีตั้วตั้วฮัลโหลมาบ่าวซาจิบ่าตะตาลีก็กางเนนูเนี่ยซาจิฮานะฮ่า
ြစ်တာလို့ဘယ်မှာလို့အားနဲ့ရိုက်တာလဲမင်းကဘာဖြစ်တာလို့ငါချိန်တယ်ဆိုရယ်ကောင်းမလေးကတူးဟေးတူးတူးတူးရောက်လာတယ်ချစ်တော်လည်းရောက်လာတာပေါ့ကွာဘာလို့อ่ะဒါနဲ့မင်းကကိုယ်ဘာလို့အင်္ဂလိပ်စာတရားမပြီးခဲ့တကယ်တင်နေတာဘာဖြစ်ဘာလို့အင်္ဂလိပ်စာတရားမပြီးခဲ့တာလဲကိုရှိရဟာဘလို့လို့ပြီးလို့ရမှာလဲငါ့ကိုတစ်ချက်ပြောကြပါဘာလို့လဲမာဆိုကိုချစ်တော်မင်းမသိဘူးလားကွာမင်းတော်တော်ဆိုးတာပဲဟင်းသွားမသိဘူးဟုတ်အဲ့လိုမလုပ်ပါတော့ကွာကိုမင်းကိုချစ်တာဟာအော်ဟိတ်ကောင်ဘာသာဘာပြန်လာမင်းမင်းကငါစကားလုံးလည်းပြောမယ်လေကွာမင်းဖိုက်ပြီးလေအေးစိမမလားဟုတ်တယ်မင်းလူလိုပြောလေအဲ့ဒါမင်းတပတ်လာဟာရန်လာနေပါချစ်ပါချစ်ပါဆိုအဲ့လုံးနေကွာကိုနေတက်ဘူးလားချစ်လို့ဆိုချစ်ပါအေးရောချစ်စမ်းဒါလာမင်းမရင်ပါလောက်တာမင်းမရင်ပါပါတော့ပါတော့ပါတော့ပါလောက်တာဟာအေးမင်းဒီအောင်ရှိတဲ့လေမင်းဒီအောင်ရှိတဲ့မင်းမပြောဘူးလားဟာမင်းရတယ်ပါလားပြောတာမင်းမရင်ဘယ်လိုသိလဲမင်းဘာတူညွန်လိုက်တာကြီးအကူလည်းညွန်တာလေမင်းတို့ဟုတ်တယ်လေတကယ်ကြီးအစောတော့ဖုံးပြောတော့အာတူတူမင်းညှောက်လိုက်တာအမှန်ညှောက်တော့တင်းပါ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 
ောက်ဖတ်ပြမှာနားထားโอเคโอเคအမလည်းဟိုကောင်းတဲ့မှာအော်ဒါတွေပဲလက်ချက်ဝင်နေရှင်းတာပေါ့ဟုတ်ကဲ့ကျွန်တော်ခေါင်းကြိုက်လို့ပြီလားမဟုတ်ဘူးဟုတ်အမလည်းဟိုကောင်းတဲ့မှာအော်ဒါတွေပဲမှာတာကျေမော်လီပြီးခဲ့တဲ့လအော်ဒါလေးမှာတာတဲ့ချက်ဝင်နေရှင်းတာရဲတဲ့မှာနေကြဩတောက်ဆုံးကျောင်းတဲ့ရဲ့အမကန်ပြိတ္တဘောဟုတ်ကဲ့မော်လီရဲ့အမြဲတမ်းမှာနေတယ်ကောင်းကြိုက်ကပရိုမိုးရှင်းလက်ဆောင်လေးလည်းပေးရတဲ
အဲ့ဒါကအသေးမိနေရတာ
ကိန်းမြောင်လေးတို့အတင်းနဲ့လက်ဆောင်စားခြင်းဆိုလို့ရှိရင်ချက်သားလက်ဆောင်ပဲလိုချင်တယ်သူ15ဘွဲ့တစ်ပွဲအလိုက်ပေးတယ်ဟိုးအဲ့ဒီအပြင်ကိုမှရှိသေးတယ်မင်္ဂလာမောင်မေတွေအတွက်လေမင်္ဂလာဆောင်မဲ့တွေပေါ့နော်သူတို့ဆိုလို့ရှိရင် 5% discount လေးရတယ်ခြေတစ်ချောင်းနဲ့လက်ဆောင်ချက်ပေးတယ်ဟာမင်္ဂလာဆောင်နဲ့ဇနီးမောင်တွေကို 5% အပြင်ခြေတစ်ချောင်းမှလက်ဆောင်ပေးတာပေးသေးတယ်ကုန်းတိုက်ကမိုက်လိုက်တာဗျာဟမ်အများကြီးပေးတယ်အဲ့တော့အမအမြဲတည်းကြောက်ချင်မှပဲမှားနေကြာပြီးတော့ဒီတော့ဒီကောက်တဲ့ကစိုင်ခွေးတွေတော်တော်များလောက်မယ်နော်စိုင်ခွေးတွေများ45စိုင်မောင်လေးတို့ဘယ်ညံရရမှားလို့ရတယ်မောင်လေးရဲ့ဖြစ်ပါလိမ့်မယ်အဲ့တော့ရန်ကုန်မြို့ဘယ်ညံရတော်တော်ကောက်တဲ့ဆိုတဲ့စိုင်ကြီးတွေကိုကျွန်တော်အမြဲတည်းမြင်မြင်နေရတာလေမှန်တာဗောโอเคမှားလိုက်တော့နော်ဟုတ်ကဲ့ဟုတ်ကဲ့တဲ့နင်းနင်းတို့အမပတ်ဆက်တော့ရှင်းလာဟုတ်ကဲ့ဟုတ်ကဲ့မဟုတ်အားလုံးလေးဒီဘက်ပြီးဘာသာပဲပြီးတောက်တိုက်ကလေးငါတို့မှောက်အောင်မှာမရအောင်ဟုတ်ကဲ့အဲညီလေးကိုသွားပြီအခုသားတာကိုရှင်းလိုက်မယ်နော်ဟုတ်ကဲ့ညီလေးကိုရှင်းပါနော်အားမင်းမရိုက်လိုက်ရအောင်ဟဲ့လားမင်းမရှင်းသွားပါလားမှန်တော့တော်မဲ့သူကရှင်းခဲ့နေတယ်ကွာဟွာလေးဒီမှာလေးဒီမှာခံရလားရေရှောင်းအရင်မှာလေဒုက္ခပြုပါလေကိုကဘာဖြစ်နေရလဲဟောကိုကိုဘာမောင်းနေညီမလေးညီမလေးရဲ့အလားတရားတကယ်ကပောက်ခလိုက်တော့မလဲနိုင်ဘူးဆက်စားရတယ်ဟိုဘာဖြစ်တခုစားပါလားအခုဝယ်ကျွေးမယ်ရှောင်းရယ်ရှောင်းမင်းဘုံနာမမစောတူမီဒီယာဖေးအင်ဒီယန်ပဲ။တမီးတဲ့အင်ဒီယန်ကနေတောင်းမတက်ချင်တဲ့ကလေးလား။အဲ့လိုပြောမှုပေါ့ကိုကြီးဒီဟိုလာကန်ကြီးအတက်တော်လေးကြည်လာလို့။ရတယ်ရတယ်ကိုကြီးကိုကြွမယ်နော်။ဟိုအခုဘာကတပွဲဟဲ့ဘာကတပွဲဘာကကိုကြီးမာလိုက်ပြီနော်။ဘာမှမဝစားဘူးရ။ဟိုရတယ်ရတယ်ကိုကိုတောင်းတဲ့အင်ဒီယန်ပဲ။ဟောအမမစကား။ဟောဒီစီမစကား။ကိုကြီးအပေါ်သွားလာဦးမယ်။ဖိုင်းနဲ့သွားလာမပြတ်လာတဲ့ဘူး။သွားသွား။ဆူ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 အော်ဘာဖြစ်လို့လဲမအော်ဟိုလေခေါင်းလေးစမ်းမူးနေတာကိုရကိုနားလေးအောင်ပြောရမယ်ဆိုရင်ဟိုငါ့ကုမရဆိုတော့ main lead ပါတော့အော်ကိုနားလေးဒီအဲ့လိုအဲ့လားအဲ့လားကြောက်လားအဲ့ဒါသူ့အဲ့လိုလေးဖတ်ချာမှာကောင်းကိုကပြေတော့ကိုမင်းမချင်းချင်းလေဖတ်ပါညီမရဲ့မှန်တော့ဖတ်ပါပါညီမလေးပါဟုတ်ကဲ့လည်းရုပ်ကိုင်ထားလို့ရပါကဲမာညီမလေးကိုင်ကိုင်ကိုင်ညီမတို့ကအားနည်းတဲ့မိမသားဆိုတော့အားကိုမှရှာလိုက်ကဲစစ်ပါအော်မတိုင်ပါကတော့ဝီဝဲကြီးကပြောမင်းပါလို့တာလေတောင်းပါလို့ကိုရေတောင်းပါလို့ရောမသမီးသူ့သွားပြီလေဟာပြောနာကြာကိုမင်းလို့လေကိုရင်းနော်ပါပါလို့ပါပါလို့ပြေမေဟောပါလားပြေလာပြေလာမင်းကြောက်လေသူ့ကြောက်လေကိုရင်းနော်ကဲကောင်းကြိုက်တံပေါင်းကိုအားပေးကြတဲ့ချစ်ပရိသတ်ကြီးကမာမီတတ်တို့အဖွဲ့သားအားပေးကြတဲ့ချစ်ပရိသတ်ကြီးကမင်္ဂလာပါလို့ကျွန်တော်နှုတ်ဆက်ရင်းနဲ့အထူးသတင်းကောင်းလေးကိုကျွန်တော်ပြောပြကြမှာလေခင်ဗျာပြောပြမယ့်သတင်းကောင်းလေးကတော့မာမီတတ်ယခုရိုက်ကူးနေတဲ့ကောင်းကြိုက်ကြောင်ညာဗီဒီယိုဇာတ်ကားလေးရဆိုရင်အားလုံးပေါင်းဘဏ္ဍာကားမြောက်ပြီလဲဆိုတော့ပရိသတ်ကြီးကပြောပြနိုင်ရင်ဘာဟုပဲမှတ်မှာပွဲတရာအထက်မှယူသူအားလုံးကိုကောင်းကြိုက်ကနေပြီးတော့မှထီထီချောင်းလက်လာလေးတွေလက်ဆောင်ပေးနေပြီဆိုတဲ့အကြောင်းကိုပြောပြသွားပေးကြမှာလေခင်ဗျာကျွန်တော်တို့ဒီဗီဒီယိုတင်ပြီးနောက်နေ့ရစပြီးတော့မှကောင်းတိတ်ကနေအော်ဒါများကိုမှားယူဝဲယူအားပြုလို့ရပါပြီဆိုတဲ့အကြောင်းကိုလည်းကျွန်တော်ပြောပြကြမှာလေခင်ဗျာဒါအပြင်မင်္ဂလာဆောင်နဲ့မောင်မများအတွက်လည်း 5% discount ချပေးတဲ့အပြင်ကောင်းတိတ်မှနေပြီးတော့ထီထီချောင်းလက်ဆောင်လှလှလေးတွေကိုလည်းလက်ဆောင်ဖြစ်ပေးနေပြီဖြစ်ပါတယ်เนาะကျွန်တော်ဒီ promotion ရဆိုရင်၈လပိုင်းတိရှိနေမှာเนาะ